Quarantine Revelation Conference ကို October 17 နှစ်ရက်တိုင်တိုင်ရန်ကုန် Lotti Hotel မှာပြုလုပ်မှာဖြစ်ပါတယ်ပြီးခဲ့တဲ့ April မှာပြုလုပ်ပြီးတော့လူပေါင်းမြောက်များစွာကောင်းချီးမင်္ဂလာဖြစ်ခဲ့ပြီးတော့တန်ရှင်သောဝိညာဉ်တော်တွန်းလောင်းခြင်းတန်ရှင်သောဝိညာဉ်တော်တိုးထီခြင်းဖွင့်ပြခြင်းမြောက်များစွာခံစားခဲ့ရတယ်အဲ့ဒီနိုးထမှုအဲ့ဒီ line လုံးဟာရန်ကုန်မှာပဲမပြီးပြည့်မြန်မာပြည်အနှံ့ကမ္ဘာနိုင်ငံတချို့တွေကိုရိုက်ခတ်တယ်ဆိုတာလူတိုင်းသိပါတယ်အခုလည်းကျေးဇူးတော်ကြောင့်ဒီအောက်တိုဘာလမှာပြန်လုပ်ခွင့်ရတယ်ဒီအောက်တိုဘာလကထူးခြားပါတယ်ဒီ September 25ကနေစပြီးတော့ prophetic calendar လို့ခေါ်တဲ့ဂျူးပြက်ကတိဟာနှစ်သစ်တစ်ခုကိုရောက်သွားပါကြတယ်အခုလာမယ့်အောက်တိုဘာ17ဟာဂျူးပြက်ကတိနှစ်သစ်အစပိုင်းဖြစ်ပါတယ်တကယ်ကိုထူးခြားပြီးတော့ဖယားကနှစ်သစ်ရဲ့အသစ်တော်ကောင်းချီးမင်္ဂလာတွေအသစ်တော်ဖွင့်ပြချက်တွေအသစ်တော်လှုပ်ဆောင်ပေးမှုတွေကိုခံစားရမယ် season new season ဖြစ်ပါတယ်ဒါကြောင့်ကျွန်တော်အားပေးခြင်းနဲ့ညီကောင်မတော်မတွေမြန်မာပြည်အနှံ့မှာရှိတဲ့ညီကောင်မတော်မတွေရန်ကုန်မြို့မှာရှိတဲ့ညီကောင်မတော်မတွေလာစေခြင်းနဲ့ဒီ17နှစ်ရက်ကိုအချိန်ပေးပြီးလာစေခြင်းနဲ့ဖယားမျက်မှောက်တော်ထဲမှာဖယားသခင်တိုးထီခြင်းဖယားသခင်အသက်တပံလမ်းပြခြင်းစကားပြောခြင်းဝိညာဉ်တော်သွန်းလောင်းခြင်းညောင်းများစွာခံစားရမယ်အသက်တော်ဖွင့်ပြချက်တွေလည်းမိတ်ဆွေကြားရမယ်ကြားရုံနဲ့မကဘဲမိတ်ဆွေဘဝအတွက်ဖယားသခင်ကြီးမားတဲ့အကြံစီတွေလည်းကိုယ်တိုင်သိခွင့်ရမယ်ဆိုတာကျွန်တော်ပြောပြခြင်းနဲ့အကြောင်းကျွန်တော်အားပေးခြင်းနဲ့အောက်တိုဘာ17ကိုဖြစ်အောင်လာခဲ့ပါမိတ်ဆွေဘဝနဲ့မိတ်ဆွေအနာဂတ်မိသားစုလုပ်ငန်းပေါ်မှာကြီးမားတဲ့အပြောင်းလဲကြီးမားတဲ့အကျိုးတရားမှုရမယ်ကျွန်တော်ကတော့အရန်စိတ်လှုပ်ရှားတဲ့ဖယားသခင်ပြုမဲ့အမှုတက်တွေကိုလည်းတကယ်မြင်ဖို့အတွက် ready ဖြစ်နေပါပြီမိတ်ဆွေလည်း ready ဖြစ်နေမယ်လို့ကျွန်တော်ယုံကြည်တယ်အမြန်ဆုံး online မှာကျွန်တော်တို့ register လုပ်ပါလူဦးရေကန့်သက်ထားတဲ့စာငတ်တဲ့သူအယောက်ချင်းစီတိုင်းအတွက်ဖယားသခင်ပြုမဲ့အမှုတက်ဟာကျိုးစုံနေပါပြီအားလုံးကိုမှဖျားကောင်းကြီးပြီးပါစေအာမင်